င်လိုပုံခင်းဤအတိုင်အသုံးပြုနေတော့မလောက်ကိုဒါဆိုဝက်ပါတစိတ်ကြွေပြားကက်ပြီးလက်မြေကောင်းထဲမှာပေါ့အချိုးကျရောဆက်ပြီးဘီးသက်လက်ဖြစ်အလွဲတကူလိုင်းဆွဲခင်းပေးနိုင်ပါသည်လက်သမားတိုင်းလွဲကူစားအသုံးပြုနိုင်ပြီးတောက်တဲ့လူဆွဲကက်ဖို့ဆိုရင်ဝက်ပါကြွေပြားကက်ပြီးလက်မြေကောင်းကိုတတိယလိုက်ပါ